လူငယ်တွေကိုလျှက်စစ်အတတ်ပညာနဲ့ပတ်သက်ပြီးတော့ကျွမ်းကျင်တဲ့အတတ်ပညာရှင်ဖြစ်အောင်သင်ကြားပေးနေတယ်။ Center for Vocational Training မြန်မာတပ်မွေးမှုအတတ်ပညာသင်တန်းကျောင်းရဲ့အကြောင်းရုပ်သံမှတ်တမ်းကို MCN သတင်းဌာနရဲ့သတင်းတောက်တင်မောင်ထွေးရဲ့ရိုက်ကူးတင်ဆက်မှုမှာအခုလိုရှုစားကြရမှာပါ။ကျွန်တော်တို့က Swiss model နဲ့ကျွန်တော်တို့ကမှ3နှစ်သွားတယ် apprenticeship system ပေါ့ဟိုမြန်မာလူပြောနေဒီလိုပဲပေါ့အလုပ်သင်ပုံစံလေးနဲ့သွားတစ်ဖက်ကအစိုးရဘက်ကကျွန်တော်အခုဆိုရင်ဒါအစိုးရကနေ assessment လုပ်တဲ့ center လည်းဖြစ်လာတယ် NSC level 1 2ဟာလာနောက်ဆို3 4ရှိမှာအောင်အဲ့တော့သူတို့ကကန်ကောင်းနေတော့ဒီ3နှစ်တာကာလမှာတချို့တော့အဲကျွန်တော်တို့ NSC level 1 2တို့လုပ်တဲ့ကာလမှာလည်းသူတို့ကျွန်တော်တို့ form တွေထည့်ပြီးတော့တက်ခွင့်ရအောင်လုပ်ပေးတယ်ဒီဘက်ကလည်းတင်ယူနေနေတဖက်ကကြောင်းလဲပြီးရော1 2ရတဲ့ကလေးတွေကများသွားတယ်။တချို့လည်းမရတာရှိတာပေါ့မလာနိုင်တာတို့တခြားအခက်ခဲရှိမှာ။ဘယ်လိုပြောမလဲများသွားဖြစ်တော့အစိုးရရဲ့လက်မှတ်လဲ1 2 level 1 2ကျွန်တော်တို့လိုမှာရှိတာပေါ့။အဲ့ဒါလည်းရတယ်။ဒီဘက်က3နှစ်တာလည်းရတယ်ဆိုတော့တို့ကအခိုင်အုံဖြစ်သွားတယ်။အလုပ်ခေါ်တဲ့အခါမှာအလုပ်ရတဲ့အခါမှာတို့ဦးစားပေးရတယ်။ကျွန်တော်တို့ရဲ့ focus ကဒီကျောင်းရဲ့ focus က vocational training ကတော့ electrical installation ပဲသို့တော်လည်း electrical designer နဲ့ညွှန် electrical designer ဆိုရင် engineer တွေပေါ့သူတို့ drawing ဒီ building ဆောက်မယ်ဆိုဒီ building ရဲ့ drawing ကိုဆွဲပေးတာလေအဲ့ဒါကိုကျွန်တော်တို့ကဆင်သူကဆင်ရတဲ့ကလေးဆိုတော့ဒီ design ဘက်မှာတိတ်နားလေကျွန်မနားလေအကျိုး site တွေဘာတွေဘလို breaker site တွေလုပ်ဒီ transformer ဘယ်လောက် size ရှိမလဲသူတို့သိကြမှာသိတို့တော့ကျွန်တော်တို့ဒီ curriculum ထဲမှာတော့ဓာတ်တွေအကုန်လုံးကိုကျွန်တော်ကသူ့နဲ့ electrical designer ရဲ့ drawing ကိုကြည့်ပြီးလုပ်တတ်အောင်ဒီရဲ့ concept ပါကျွန်တော်တို့ကမသိမသာထက်ပြီးအကုန်သင်ပေးသွားတယ်ဒီတမွေးမှုပညာသင်တန်းအကြောင်းကို2002ခုနှစ်ကစတင်ခဲ့ပါတယ် CVT မြန်မာကိုပေါ့နော်2002ခုနှစ်ကနေစတင်ခဲ့တယ်ဒီဘက်မှာကျတော့ vocational ဘိုင်းတက်ဘိုင်းပါပါတယ် vocational ပေါ့တမွေးသင်တန်းအကြောင်းကိုခေါ်တာပေါ့နော်နောက်တစ်လိုင်းကကျတော့ orientation program လို့ခေါ်တာပေါ့သူက education for you လို့ခေါ်တယ်တမွေးမှုအကျိုးသင်တန်းပညာရတင်တဲ့အပိုင်းတစ်ပိုင်းပါပါမယ်နောက်တစ်ခုကကြတော့ post graduate ပေါ့သူကကြတော့ဟိုဟာစွမ်းရည်မြင့်တင်တဲ့လို့ဆိုလိုတာပေါ့နော်ဟိုဥမာကျောင်းပြီးသွားတဲ့သူတွေဘွဲဟိုဘွဲရောက်ပြီးရဘွဲလုံပေါ့ဘွဲလုံပုံစံမျိုးတွေအတွက်ကိုစွမ်းရည်တင်တဲ့တစ်ခုဖြစ်ဖြစ်၃ပိုင်းခွဲခြားပြီးတော့အခုမှဒီမှာ run နေတယ်ပေါ့နော်ဟိုလက်ရှိမှာတော့တင်ကြားနေပါတယ်တမွေးမှုသင်တန်းမှာကြတော့၃၅မျိုးရှိပါတယ်စီးပွားရေးဘာသာရပ်လို့ခေါ်ရဲစီးပွားရေးအထောက်အကူပြုသင်တန်းပေါ့အဲ commercial system လို့ခေါ်ပါတယ်အဲ့ဘာသာရပ်တစ်ခုရှိမယ်နောက်တစ်ခုကလက်စစ်ပေါ့လက်စစ်ကျွမ်းကျင်မှုအတတ်ပညာသင်တန်းပေါ့ electrician profession လို့ခေါ်တာပေါ့နော်နောက်တစ်ခုကကြာ pre-work သင်တန်းလို့ခေါ်ရဲအတတ်ပညာသင်တန်းလို့ခေါ်ရဲ cabinet making ပေါ့ cabinet maker profession ပေါ့ဘာသာရပ်ရဲနောက်တစ်ခုကကြာ metalwork လို့ခေါ်ရဲတတ္တုပစ္စည်းထုတ်လုပ်မှုအတတ်ပညာသင်တန်းရဲနောက်တစ်ခုက hotel and gastronomy လို့ခေါ်ရဲ hotel နဲ့ airway ပြုမှုဆိုင်ရာသင်တန်း၅မျိုးအခုသင်ကြားနေပါတယ်ဒီသင်တန်းတွေအားလုံးကကြာတော့တစ်ပတ်တစ်ရက်နဲ့၃နှစ်တက်ရတဲ့သင်တန်းတွေဖြစ်ပါတယ်လက်စစ်သင်တန်းကကြတော့အများဆုံးပေါ့နော်သူကကြတော့2004ခုနှစ်ပေါ့2002မှာစပြီးတော့တည်ခဲ့တယ်နောက်2000
တော့ဘော2400နေစပြီးတော့ဒီကပ်ပနီမေကာကိုစပြီးတော့ဖွင့်ခဲ့တာပေါ့တစ်နှစ်ကိုတစ်ချိန်ပဲဖွင့်ပါတယ်ဒီသင်တန်းနေအကုန်လုံးကတော့တစ်နှစ်ကိုတစ်ချိန်ပဲပညာရေးခေါ်တယ်ပေါ့ဒီဇင်ဘာဆိုလျှောက်လာထုတ်ပြီးတယ်ဒီမတ်လဆိုရင်ဖောင်ပိတ်ပြီးတော့ဧပြီမှာသူတို့လူတွေးစစ်ဆေးပါတယ်စစ်ဆေးပြီးတော့မေလမှာစတင်ပြီးဖွင့်နေတာဖြစ်တဲ့အတွက်အခုချိန်ဆိုရင်သင်တန်းသားပေါ့206ဦးမွေးထုတ်ပေးပါပြီဒီကနေအောင်မြင်သွားပြီပေါ့နော်အခုလက်ရှိမှာလည်းသင်တန်းအခုလက်ရှိမှာ3နှစ်ပေါ့တက်နေတဲ့သင်တန်းသား100ကျော်ရှိပါတယ်ကျွန်တော်ကငငယ်တည်းအားနီးပြနေပါရဲ့ကွာကျွန်တော်ကတော့ဒီ vocational ဘိုင်းကြတော့လေဒီ electric ဘိုင်းကိုရွေးလိုက်ရောအဲ့အတွက်နေဒီမှာအဆင်ပြေတော့ဒီကိုလာတက်လိုက်ရောဒီဟာတွေကနီးပြနေမြေတိုင်းတော့အခက်ခဲရရှိရောဒါပေမဲ့ကျွန်တော်ပုံမှန်လေ့လာရတယ်ပြီးတော့ googling လုပ်ရတယ်ပေါ့ပြီးတော့ဆရာကြီးတွေကနေလိုအပ်ခဲ့လို့ရှိရင်အကြောင်းပြန်လာပြီးတော့ပြန်လေ့လာရောအဲ့လိုမျိုးလိုရှိရပဲသီအိုရီနဲ့လက်တွေ့ရနှစ်ခုလုံးကိုမျက်မျက်တတသွားဖို့သီအိုရီပဲမဆောင်သွားပဲနဲ့ပရက်တီကယ်ပဲမဆောင်ပဲနဲ့နှစ်ခုလုံးကိုသီအိုရီနဲ့ပရက်တစ်ကိုသူတို့ရဲ့စိတ်ထဲကိုရောက်အောင်ကျွန်တော်တို့ကအကြီးကားထားပြီးတော့ train လုပ်တာပေါ့အဲ့ဒီလုပ်တဲ့အခါကျတော့ကျွန်တော်3ပိုင်းပိုင်ထားတယ် practical PTC 1 PTC 2 PTC 3ဆို PTC 1မှာကျွန်တော်တို့ UU ဒီပါပေါ့နော် PVC နဲ့ဟိုပါပေါ့ trunking နေပေါ့ pipe ကိုရတာတို့ trunking ဖြတ်တာတို့30 60 special angle 45 ခွဲဖြတ်ပြီးတော့သူတို့အဲ့ဒီအရာလေးဆင်တာပဲ basic installation လို့ခေါ်တယ်အခြေခံအဲဆိုသူတို့အကုန်ဆင်မယ် socket တွေပဲဒါပေမဲ့ဘာမှမသိသေးဘူးလားဒီလိုလေးလေးလင်းသွားမယ်ခလုတ်မှာ face ရှိတာ line ရှိလားသူတို့သိကြမှာသိမယ် neutral နဲ့ face နဲ့ဘယ်လိုသူတို့ကဒီပုံလေးကိုကြည့်ပြီးတော့သူဆင်တဲ့အဆင်ပဲရှိတယ်ဒီထဲမှာတချို့တော့တတ်ပြီးသားပိုင်းလည်းပါမှာပေါ့ basic installation ဆိုကျွန်တော်ပထမအဆင်သွားတယ်အဲကြောင့်သူ့ဘာလို့ဆိုလဲဒုတိယနေ့ရောက်တဲ့အခါကျတော့ကျွန်တော်တို့ကအခုတွားရတာကျတော့ domestic housewire အိမ်ကန်တိုက်ခန်းတစ်ခန်းကိုကောင်းကောင်းတာဝန်ယူပြီးလုပ်နေတယ်အခုဆရာတို့ရိုက်ထားတာအတိုင်းပဲ DB ဘုံထဲမှာဆရာတို့မြင်တဲ့ breaker တွေရော dimmer တွေရောအဲ့မှာ timer တွေရော off delay on delay impulse relay တွေအကုန်လုံးသူတို့စင်တက်တဲ့အစင်ရအောင်။မာ neutral bar တို့ up bar တို့ ਨੇ ground ချလိုက်သူအကုန်လုံးဒီမှာဘုန်းနာ basic installation နဲ့ domestic housewire နဲ့တွဲလိုက်။ဒုတိယနေ့တတိယနေ့ရောက်မှကျွန်တော်တို့ commercial industrial level ပေါ့။ဘန်တစ်ခုကို wiring similar electrical installation လုပ်မလား office တစ်ခုကို installation လုပ်မလားဒီလို building ကြီးတစ်ခုအကြောင်းနေမှာ installation ဝင် 3 phase level လောက်တည်းသူတို့ကစင်လို့ရတယ်။နောက်ထုံးစက်ရုံထဲမှာမော်တာတွေအဂျန်နီတာထရန်စဖော်မာတွေရဲ့မော်တာအလုပ်လုပ်မယ် industrial control ဘိုင်းနဲ့ပတ်သက်ပြီးတော့ control circuit တွေ power circuit တွေဆိုကောင်းကောင်းလေးရတာအခုဆိုရင်ကျွန်တော်တို့တွေကတော်တော်ကြာလာပါပြီ PLC ပါကျွန်တော်တို့ကတတိယနေ့မှာကျွန်တော်တို့ပေးတယ်ကျွန်တော်လူငယ်တွေအားလုံးရက်စစ်ကိုတကယ်စိတ်ဝင်စားမယ်ဆိုရင်တော့အချိန်ပြည့်လာခဲ့ပါကျွန်တော်တို့ကတော့တန်နေဆုံးအကောင်းဆုံးဝန်ဆောင်မှုပေးနေပါတယ်ဟဲ့